ငယ်တော့တော့ကျွန်တော်တို့ဒီတလူတောင်သားပေါ့ဒီလိုပစိုးလေးတွေနဲ့ပါပဲပစိုးလေးတွေရှက်အင်းကြီးလေးနဲ့ပဲဒါပေမဲ့ကျွန်တော်စဉ်းစားလိုက်တယ်စဉ်းစားလိုက်တဲ့ခါကျတော့အာယုံစိုက်မှုတစ်ခုဘယ်လိုလုပ်ကောင်းမလဲလို့စဉ်းစားတာပေါ့နော်ကျွန်တော်အများနဲ့အတူတယ်အဲ့တော့ဒီမက်ဒလင်ကိုကျွန်တော်တို့ပစိုးလေးနဲ့တိုက်ပုံလေးနဲ့ဆိုလို့ရှိရင်သူကမြင်နေကြပဲအတိုင်းပဲလीဆိုလို့ရှိရင်သူကဒီလိုပဲရိုးပဲထင်ပါပဲသိအမြင်မဆန်းဘူးအမြင်ဆန်းအောင်လုပ်လို့မရအမြင်မဆန်းသွားလို့ရှိရင်နည်းနည်းအိုင်ဝန်စိုက်မှုရှိအောင်ဆိုပြီးတက်တက်ကိုကျွန်တော်အဲဘောင်းမီနဲ့အဲစပုတ်ရဲ့အင်ဂျင်တွေဝစ်တယ်ကင်တော့မက်ဒလင်ကင်နေဆိုတော့အမြင်အားဖြင့်ကျွန်တော်တို့ဟိုဗမာနမက်ဒလင်ဒီဘာကြောင့်ဘောင်းကိုလာဝစ်တာလဲဆိုတာယူမြင်သွားတယ်မြင်သွားတော့အကုန်လုံးကတခါတောင်အိုင်ဝန်စိုက်သွားတယ်သူတို့အိုင်ဝန်ဆိုးတာပဲဖြစ်ဖြစ်အာဝန်ဆိုင်လိုက်တဲ့တပြန်နဲ့တည်းကျွန်တော်လူသည့်ပူများသွားတယ်ဗောနော်ကျွန်တော်အဲ့လိုတွက်ချလိုက်တာတွက်စားမှုမှန်သွားတယ်ဗောအာဝန်ဆိုင်မှုရှိသွားပါတယ်အဲ့မှာဗမာပြည်တပြည်လုံးကပစိုးမှုဝတ်တဲ့တွန်နေဆိုးအောင်ဆိုပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လားတွန်နေဆိုးအောင်ပို့ပစိုးမှုဝတ်တဲ့ပြည်လို့ဆိုတော့အဲဂျာနယ်ဒီမှာခေါင်းကြီးပါနေတဲ့မြတ်တဖုံးနေမှာအဲ့လိုမျိုးထွက်လာတယ်ဒါပေမဲ့ကျွန်တော်ဒါကိုဟိုရင်းမဖြစ်ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကတမင်နေကာကိုဒီဟိုအာဝန်ဆိုင်မှုဖြစ်အောင်ဖန်တီးလိုက်တာပါနောက်တော့ဝေဖန်မှုအများကြီးပေါ့လေအများကြီးကြာတော့ကျွန်တော်တို့အမှုပြန်သားမှာလောက်တော်မယ်ဆိုတဲ့ဟိုကဒီအမှုပြန်သားတဲ့ဝေဖန်မှုခံနိုင်ရမယ်ဆိုတဲ့အင်အားကိုတော့ဟိုကျွန်တော်ထက်ရှေ့စီနေကြတဲ့အမှုပြန်သားရှင်တွေစီကနေပြီးတော့လာလေ့လာခဲ့ရတယ်ပေါ့နော်ဒါန်တော့မြို့ခံမှာဘာပြောပြောကြက်တယ်လို့ပြောခံနိုင်ရှိရမယ်ဆိုရှေ့ရစရာတွေကလည်းပြောရတယ်ကျွန်တော်ဒါတွေကတော့တိုင်မထားပါဘူးဘာမှမခံစားရပါဘူးအဲ့တော့ခုနကဆုံးဖြတ်တဲ့အတိုင်းပေါ့အိမ်ပြန်အောင်မြန်လပန်းလှခဲ့တာပေါ့အဲအိမ်ပြင်မြင်လည်းငါလှခဲ့ပါတယ်ကျွန်တော်ဟုတ်ကဲ့အဲမိဘတရားမအောင်မြင်တော့ဘူးလို့ကျန်ဒါကျွန်တော်စီးပြီးပထမတစ်ခုစထွက်တဲ့အချိန်မှာအဲအဖေကတော့ဒီဟာလေးကြားလိုက်ုံလေးပဲရှိပါသူကဝမ်းသာပါမှာပေါ့လေဒါဖြစ်တယ်ဆိုတော့အမအဖေဆုံသွားတယ်အဖေဆုံသွားတဲ့အခါမှာပဲကျွန်တော်ဇရိုက်အခုထိထွက်တဲ့အခါကျအောင်မြင်တော့အမေကိုတော့ကျွန်တော်အိမ်ကြီးပါကြည်ကြနာစောက်ပြီးအမေတော့ကျွန်တော်၈နှစ်လောက်ကျွန်တော်လောက်ကန်ကျူးမှုရရတယ်ဘောနော်၈နှစ်လောက်ကျတော့အမေလည်းဆုံသွားတာပေါ့ပထမဆုံးကျွန်တော်ဝါဒနာပါပါနဲ့ပေါ်စာယူတရားလေးစာတချင်းမျိုးစာယူလိုက်တော့ရေးတဲ့တချင်းကတော့တော်တော်လေးကိုဟိုတင်ကြိုးစားပြီးရရမှာပဲလို့ပါတော့ကိုကတချင်းစာယူတာဆိုတော့လေပေးတဲ့နားရအောင်ဆိုတော့စာယူခဲ့တဲ့တချင်းကတော့အပြစ်ရှိလို့မုံလာလားအတိတ်တွေ့လို့မုံလာလားဆိုတော့တချင်းလေးအမိကတော့အပြစ်ရှိလို့မုံလာလားပေါ့ဒီတချင်းလေးကိုကျွန်တော်ပထမဆုံးဒါနံပါတ်1ရေးခဲ့တဲ့တချင်းလေးပေါ့ဒုတိယတခြင်းလေးကတော့ကျွန်တော်တေဝါသားအခြေကပူပါဆိုတခြင်းလေးကျွန်တော်ရေးခဲ့ပါတယ်အမှတ်မရဒီတစ်နှစ်ကပေါ့နောအဲ့ဒီချင်းလေးရေးတဲ့အချိန်တော့ဆိုလို့ရှိရင်တော့အမှတ်တရရှိပါတချို့တွေကဒီချင်းလေးချပြီးစူလိုက်တဲ့အခါမှာတချို့တွေကလည်းဟိုကက်ရည်တာပေါ့နော်ကက်ရည်ရတော့ချင်းကောက်ကိုရေးတော့တချင်းဆရာကြီးဟောရေးခိုင်းမှာလားကောက်ကိုရေးပြီးဆိုတဲ့စီကဘာဖြစ်မှာလဲဆိုတာမျိုးလေးတွေတော့အဲအဲ့လိုလေးမျိုးကြုံရပါတယ်အခက်ခဲလေးရှိတယ်ဒါပေမဲ့ကျွန်တော်တော့ဒီစိုင်းနေပါတယ်သွားစူတဲ့အခါမှာပြည့်သက်တွေခစ်တချင်းအချိန်လေးရောက်ရင်ကျွန်တော်ဒါလေးချက်ချဆူတဲ့အခါမှာပြည့်သက်ကတော့တော်တော်လေးကြိုက်အားပြီးရပါတယ်